Channel Digital Free to Air Online ကိုအားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်များအားလုံးတို့ရဲ့ကျန်းမာရေးညစာအစီအစဉ်တင်ဆက်မှုကနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူဇော်ထင်ပါ။ဒီနေ့အစီအစဉ်မှာဆိုရင်တော့ပရိသတ်တွေတို့ရဲ့ကျန်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတာတွေကိုမျှဝေတင်ဆက်ပေးသွားဖို့အတွက်ဆရာကလည်းအစီအစဉ်ဖြစ်နေပါပြီခင်ဗျာ။ဆရာမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ခင်ဗျာ။ဟုတ်ကဲ့။ဟာကြည့်ရှုနေကြတဲ့ Channel K ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်နာမည်ကတော့ဒေါက်တာအောင်မြင့်ဖြစ်ပါတယ်။ဒီကနေ့မှာတော့ဒီ Channel K ကတင်ဆက်တဲ့ဒီကျမ်းမာရေးညဇန်းခန္ဓာမှာပရိသတ်ကြီးများတင်းတိထိုက်တဲ့ကျမ်းမာရေးမိဖြစ်များကိုဘုဒ္ဓတာများကိုကျွန်တော်တို့ဖြေချပေးတော့မှာဖြစ်ပါတယ်ဒီနေ့ရဲ့အစီအစဉ်မှာဆိုရင်တော့ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတာများစွာတွေကမှခုခံအားကိုမြင့်တင်နိုင်မယ့်အစားအစာများအကြောင်းကိုဆရာကနေပြီးတော့ဆွေးနွေးတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်တော့ဒီနေ့ရဲ့အစီအစဉ်ကိုစတင်ချင်ပါတယ်ဒီနေ့ရဲ့အစီအစဉ်မှာဆိုရင်တော့ပရိသတ်တွေအတွက်ခုခံအားကိုမြင့်တင်နိုင်တဲ့အစားအစာများအကြောင်းကိုပရိသတ်တွေအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ခုခံအားကိုမြင့်တင်နိုင်တဲ့အစားအသောက်တွေကဘာတွေများဖြစ်မလဲပြီးတော့အဲ့ဒီအစားအသောက်တွေကိုဘယ်လိုမျိုးစနစ်တကျစားသောက်ရမလဲဆိုတာကိုဆရာကမေးမြန်းသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒီပထမဦးဆုံးအနေနဲ့ပါတော့ဒီ channel ကဒီကျွန်တော်တို့ခုခံကစနစ်ကပါတော့ကျွန်တော်တို့ခန္ဓာကိုယ်အတွက်ဘယ်လောက်အရေးပါလဲဆိုတာသိပြစေခင်ဗျာโอเคဒီဒုတိယမှာတော့ခုခံစနစ်ကအရင်ကအရေးပါရပေါ့နော်။ဒါကြောင့်အရေးပါလဲဆိုရင်တော့ဒီတို့ခုခံစနစ်ကျစင်းနေဆိုရင်တော့ကျွန်တော်ဟိုခန္ဓာကိုယ်ဒီထိုးပေါက်ပင်အောင်လာရန်ဒူတွေရပေါ့နော်။ဒီခုခံကျစင်းအောင်လုပ်တယ်။အဲ့ဒီအတွက်ကြောင့်ဒီခန္ဓာကိုယ်ရဲ့ခုခံစနစ်ကောင်းကောင်းအလုပ်လုပ်နေတယ်ဆိုရင်တော့ဟိုရောဂါပိုးတွေက virus တွေဒီ virus ပိုးတွေကတကြနေဖို့ခက်တယ်ပေါ့နော်။ပြီးတော့ဒီကိုယ်စံပိုးတစ်ခုကိုဒီလူနှစ်ယောက်တူတူကြုံခဲ့ရင်ဆိုရင်တော့မှဒီခုခံစနစ်ကောင်းကောင်းအလုပ်လုပ်ရတဲ့ရောဂါကူးစက်နောက်တော့ပို့ပြီးတော့နေပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအဲ့တော့ဒါဆရာပြောသလိုပဲပေါ့နော်လူတစ်ယောက်နဲ့တစ်ယောက်ကလည်းဒါခုခံအားစနစ်ကလည်းဒါမတူဘူးဆိုတော့လေအဲဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့ဒီခုခံအားစနစ်ပေါ့နော်အကြစင်းတာမျိုးကဒါဖြစ်ပေါ်စေနိုင်လဲခင်ဗျဟုတ်ကဲ့ဟောဘယ်လိုအခြေအနေမျိုးမှာခုခံအားကြစင်းနေဖြစ်နိုင်လဲဆိုရင်တော့အဓိကကတော့ဒီအဟာမျှတာမျှတာမစားတဲ့လူတွေပေါ့နော်ပြီးတော့အဟာချို့တဲ့လူတွေပြီးတော့ဟိုတက်ကြီးရွယ်ဦးတွေပြီးတော့ခုခံအားအနည်းနာတာရှည်ပေါ့နော်နာတာရှည်ရောဂါခံရှိတဲ့သူတွေဒီခုခံအားကျဆင်းတဲ့ဥမာဒီ ARDS ရောဂါတွေလိုမျိုးတွေပြီးတော့လူစိတ်ရအင်အားကျဆင်းတဲ့လူတွေပြီးတော့ဒီအလုတ်ရမ်းလုတ်ပြီးတော့နော်ဒီအနာယူချိန်အိတ်ဆက်ချိန်အိတ်ဆက်ချိန်နေပါတဲ့လူတွေပေါ့နော်တို့တို့မှဆိုရင်တော့ပို့ပြီးတော့ခုခံအားကျဆင်းတတ်ပါတယ်ခင်ဗျဒီခုခံအားကျဆင်းနေဆိုရင်တော့ကျွန်တော်ဖျားမယ်နာမယ်နာချိမယ်ချောင်းဆိုးမယ်ပြီးတော့ဒီမလိုလားအပ်တဲ့ဒီရောဂါတွေဝင်လာနိုင်တယ်ပေါ့ခန္ဓာကိုယ်ရဲ့ပေါ့ဒီတစ်ခါလေရရောဂါပြင်းထန်နေဆိုရင်တော့ကျွန်တော်ဒီခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေဖြစ်တဲ့ဒီအုံနောင်နဲ့အအောင်ကျောတို့အစာရင်ဝေလန်းချောင်းတို့ဒီနှလုံးတို့အဆုတ်တို့အဲ့ဒါတွေကိုထိခိုက်စေပြီးတော့အတန်းအနယ်ဒီဆုပ်ဝင်ရနိုင်တယ်ပေါ့နော်အဲတို့ဒီခုခံစနစ်မကောင်းလို့ဆိုရင်တော့ဒီတာမန်ယောဂလေးတောင်မှဒီယောဂဘူဖြစ်စေနိုင်ပေါ့နော်ဒီယောဂဘူဟိုအကူတက်တဲ့ဒီဒီယောဂဘူလေးရတယ်ဒီယောဂကိုဖြစ်စေနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒီခုခံအားကျွန်တော်တို့ပေါ့နော်ဒါကြာစင်းလာပြီဆိုလို့ရှိလို့ရှင်ဒါယောဂမျိုးစုံကလည်းဒါဝင်လာတတ်တယ်ဆိုတော့ကျွန်တော်တို့ဒီခုခံအားကောင်းမွန်နေစေဖို့အတွက်ပေါ့နော်အနေစဉ်ဘဝမှာဘယ်လိုမျိုးပြုမူနေထိုင်စားသောက်တယ်မှာလဲခင်ဗျာဟုတ်ကဲ့အဓိကကျွန်တော်တို့ခုခံအားစနစ်ကောင်းအောင်တော့အဟားမျှတာစားမယ်ပေါ့နော်ပြီးတော့ရေမြတ်တောက်မယ်ပြီးတော့ကိုယ်လက်လျှော်ရှာလေ့ကျင့်ခန်းလုပ်မယ်ပြီးတော့အနားယူချိန်အဲကောင်းကောင်းအနားယူမယ်ပေါ့နော်ပြီးတော့အိတ်ဆက်အချိန်မှာလည်းအေးဘဝအိမ်မယ်အိတ်ဆိုင်မှန်မှန်အိမ်မယ်ဒီပြီးတော့ safe physical ကိုရှော့ချပြီးတော့ပြေပြောနေမယ်ပြီးတော့အသက်ရွယ်လိုက်ထိုးတင်တဲ့ကာဝယ်ဆေးတွေထိုးထားမယ်ပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့ဒီကျွန်တော်ခုခံအားစနစ်မှာပေါ့နော်အရေးကြီးတာလေကျွန်တော်တို့စားတောက်လိုက်တဲ့ဒီအစားတောက်ပိုင်းကလေအရင်အရေးကြီးတာဆိုတော့ပေါ့နော်ဒီအစားတောက်ပိုင်းနဲ့ပတ်သက်ပြီးတော့အဲကျွန်တော်တို့ပေါ့နော်အစားတောက်တဲ့နေရာမှာဒီခုခံအားစနစ်အတွက်ပေါ့နော်ဘယ်လိုမျိုးအရေးပါလဲမပါဘူးလဲဆိုတာကိုအဲဘယ်နေရာတွေနဲ့ပေါ့နော်ဒါသိရှိနိုင်မလဲခင်ဗျခုခံအားစနစ်ကျွန်တော်ဒီခန္ဓာကိုယ်မှာလိုအပ်တဲ့ခုခံအားစနစ်ကောင်းဖို့ဆိုရင်တော့ကျွန်တော်ဟိုဓာတ်တွေပေါ့နော်အမြင်ဓာတ်တို့ပရိုတင်းဓာတ်တို့အတာပရိုတင်းဆိုတာအတာဓာတ်ပေါ့နော်ပရိုတာအတာဓာတ်နောက်ဗီတာမင်ဓာတုဓာတ်ဓာတ်တွေကိုလိုအပ်တယ်ပေါ့နော်အဲ့ဒါတွေပါဝင်တဲ့ဒီလက်ဆက်တဲ့အဒီနန်တွေအစားအစာတွေကိုနေ့စဉ်စားသုံးပေးနိုင်ပါတယ်ဒီလိုအချို့များတဲ့အစားအစာတို့ဒီအစီများတဲ့အစားအစာအဲ့ဒီအစားအစာတွေကိုစားမှစားပေါ့လက်ဆက်တဲ့အဒီနန်တွေကိုဟိုရွေးချယ်စားသုံးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့ကျမ်းမာရေးညစာအစီအစဉ်ရဲ့ဒါပထမပိုင်းမှာဆိုလို့ရှိရင်ပေါ့နော်ခုခံအားကိုဒါတိုးမြင့်စေနိုင်တဲ့ဒီအစားအစာတွေအကြောင်းကိုဆရာကနေပြီးတော့ဆွေးနွေးပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီအစီအစဉ်ကိုကြည့်ရှုပြီးတော့လဲပေါ့နော်အဲဒီခုခံအားကိုမြင့်တင်စေနိုင်မယ့်ဒီအစားအသောက်တွေကဘာတွေများဖြစ်မလဲပြီးတော့ပေါ့နော်အဲဘယ်လိုမျိုးဒါပေါ့နော်စားတောက်ရမလဲဆိုတာကိုလည်းသိသွားမယ်လို့ထင်ပါတယ်အဲ့တော့ဒုတိယပိုင်းမှာဆိုလို့ရှိရင်လည်းကြံရှိနေတဲ့အကြောင်းအရာတွေကိုဒါဆက်လက်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ကဆိုရင်တော့ပရိသတ်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတာတွေကိုမျှဝေတင်ဆက်ပေးနေတဲ့ဒါကျမ်းမာရေးညစာအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာတောက်ချာနေတဲ့တင်းလာနေတိုင်းမှာဆိုလို့ရှိရင်လည်းပရိသတ်တွေအတွက်ညံဆန်းမိကုန်းတွေကိုမေးမြန်းရင်းနဲ့မှာပရိသတ်တွေကိုရံကိုကြပါဝင်ဖြည့်ဆွရင်းနဲ့ဖုန်းပေလက်ဆောင်တွေရရှိနိုင်မယ့်အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာအဲ့တော့ဒုတိယပိုင်းလည်းရှိနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နဲ့အတူတူရှိနေပေးပါအောင်ခင်ဗျာ
ပရိသတ်များအလုံးအတွက်ကျန်းမာရေးညစန်းအစီအစဉ်ရဲ့ဒုတိယပိုင်းကနေပြီးတော့ပြန်လည်ကြိုဆိုပါရခင်ဗျာ။ဒီနေ့အစီအစဉ်ကတော့ခုခံအောင်မြင့်တင်နိုင်တဲ့အစားအစာတွေအကြောင်းကိုဒါပရိသတ်တွေအတွက်တင်ဆက်ပေးနေတာပဲဖြစ်ပါရခင်ဗျာ။အဲ့တော့ဒီဒုတိယပိုင်းမှာဆိုလို့ရှိရင်လည်းကြန့်ရှိနေတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့မေးမြန်းသွားအောင်ပဲဖြစ်ပါရခင်ဗျာ။ဟုတ်ကဲ့ပါရှင်။အဲ့တော့ပေါ့နော်ကျွန်တော်ဒီဒုတိယပိုင်းမှာဆက်ပြီးတော့တည်ချင်တာကကြတော့ဒီကျွန်တော်တို့ဒီခုခံအားမြင့်တင်ဖို့အတွက်ကိုဒါကလေးငယ်တွေပေါ့နော်။ကျောင်းလူရဲ့ကလေးတွေအတွက်ကလည်းဒါအရင်ကမှအရေးကြီးတာ哦ဒီအစားအသောက်ပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်။အဲဘယ်လိုမျိုးတွေပေါ့နော်ပြင်ဆင်ပြီးတော့မှဒါအဲသူတို့တွေခုခံအားမြင့်တင်နိုင်ဖို့အတွက်ပေါ့နော်ပြုလုပ်ပေးနိုင်လေဆိုတော့လည်းသိပါရစေခင်ဗျ။ဟုတ်ကဲ့။အဲဒီအဓိကတော့ဒီကလေးတွေကကျောင်းလူရဲ့ကလေးတွေကတော့ဒီအစားကျိုးအရင်ခက်ခဲတဲ့အရွယ်တွေပေါ့နော်။မိခင်တွေကလည်းဒီဘယ်လိုစားအသောက်တွေကျွေးရမလဲ။အဲဘယ်လိုပုံစံကျွေးရမလဲပေါ့နော်။အာတော်တော်များမေးကြရပေါ့နော်။ဒီအဓိကတော့ကျွန်တော်ဒီအဟားပြည့်သွားတဲ့မနက်စာဆိုရင်ပေါ့နော်မနက်အဟားပြည့်သွားတဲ့မနက်စာကြွေးရမယ်။ဘာလို့ဟိုခဏကိုအဓိကခဏကိုကြီးတောက်ဖွင့်ပြုံးမှုအတွက်ဒီဒီအရိုးတွေတမာဖို့အတွက်ဒီပရိုတင်းပါတဲ့အသားတွေငါးတွေဥတွေနှုတ်တွေပါတဲ့မနက်စာပေါ့နော်။ဥပမာဆိုရင်ကျွန်တော်တို့ဟာဟိုစီမံများတဲ့သမင်းကျော်ကြော်ကြဆန်းကျော်အဲနောက်ပြီးအသားညက်ပါမဟုတ်ပေါ့ပြီးတော့နှုတ်တစ်မျိုးမျိုးပေါ့နော်အဲအမျိုးတွေကိုမနက်စာကြွေးတင်ပါလေပြီးတော့တေးစာကြွေးမယ်ဆိုရင်လည်းကျွန်တော်ကဟိုစီများစီမတန်းတန်ဒီအာလူကျော်တို့ဘာတို့အဲစိုင်းမမီးတဲ့မုတ်တွေကြွေးမယ်အစားပေါ့နော်ကိုရိုင်းပြုတ်လို့တဲ့အဲဘူတင်းတို့အဲအိမ်မှာကိုရိုင်းပြုတ်လို့တဲ့ဘူတင်းတို့ကိတ်တို့အဲအမျိုးတွေကြွေးတင်တယ်ပြီးတော့အဖျော်ရည်နေနေဆိုရင်လည်းဒီအိုပါတင်းတို့မိုင်းလိုတို့အရာရှိအဟားရှိတဲ့အဟားအဖျော်ရည်တစ်မျိုးမျိုးပေါ့နော်ဒါမှမဟုတ်လည်းဟိုအတီးအဲ့ဒီကနေကိုယ်တိုင်ကြိတ်ပြီးတော့လုပ်တဲ့အတိဖြောရည်လေးမျိုးတိုက်တင်ပါတယ်ပြီးတော့ကျွေးတဲ့ခါမှာဆိုရင်လည်းပုံစံတစ်မျိုးလေးပေါ့တစ်ခါလေးတစ်ဒရစ်တစ်နေ့ဒီသားကြီးပဲတူစားရဆိုပြီးတော့နေတိုင်းတိုင်းဒါမျိုးလေးမကျွေးတင်ပါဘူးပုံစံလေးပြောင်းပြီးတော့သူ့အကြိုက်လေးလိုက်ပြီးတော့ကျွေးတင်ပါတယ်ခင်ဗျာโอเคပါဆရာဒါကတော့ဒါကလေးတွေအတွက်ပေါ့เนาะအဲနောက်ထပ်အသိဉာဏ်ကကြတော့ဒါကျွန်တော်ဒါတက်ကြီးရွယ်ဦးတွေအတွက်ပေါ့เนาะတချို့တက်ကြီးရွယ်ဦးတွေကြတော့ဒီအစားအသောက်ပိုင်းနဲ့ပတ်သက်ပြီးတော့ဒါအနည်းနည်းလေးဒုက္ခရောက်တဲ့အပိုင်းတွေရှိရယ်ပေါ့เนาะအဲ့တော့အရင်မစားနိုင်တဲ့အခါမျိုးမှာဒီတက်ကြီးရွယ်ဦးတွေကိုဒါကိုကံအားမြင့်တင်နိုင်ဖို့အတွက်အစားအသောက်တွေကျွေးတဲ့အခါမှာပေါ့เนาะအဲဘယ်လိုမျိုးတွေဒါကျွေးမွေးတင်လဲဆိုတာကိုလည်းသိပါရစေခင်ဗျာတက်ကြီးတဲ့ဒီတက်ကြီးရွယ်ဦးတွေကြတော့ဒီအစားဝင်အောင်ပေါ့အဓိကနည်းနည်းနည်းခန်းခန်းတာ view site ပြီးကျွေးမွေးရမယ်စိတ်ရှိရမယ်ပေါ့เนาะပြီးတော့ဒီ low added တခြား energy ပမာအတွက်ကတော့ဖြည့်စွက်စာတို့ vitamin ဓာတ်တွေကိုမိခွေတင်ပါလေပြီးတော့ဟိုယောဂပိုးတွေဟိုမွေနိုင်ပေါ့နော်ဒီတကွေးကောက်ဝဲဆိုတဲ့ထိုးတာတင်ပါလေခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒီခုခံအမြင့်တင်နိုင်မှုအတွက်ဒါအရေးကြီးဆုံးကတော့ဒါအစားအသောက်ပိုင်းပေါ့နော်ဆရာအဲ့တော့ဒီအစားအသောက်ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပေါ့နော်ဒီအစားအုပ်စုငါးအုပ်စုနဲ့ပေါ့နော်ပြည့်စုံမျှတောင်းအောင်အောင်လို့ပေါ့နော်ဘယ်လိုမျိုးတွေဒါစားသောက်ရမလဲဆိုတာကိုလည်းဒါအကြံပေးစကားလေးလည်းပြောပြပါအောင်ဟုတ်ကဲ့ဒီကဒီအစားအုပ်စုငါးစုရှိတာပေါ့နော်ဒါလေးလဲဆိုရင်တော့ကျွန်တော်တို့အတင်းတန်ဒီအသေးရွက်ဒီပြီးတော့ဟိုအစိအစံတွေပြီးတော့အသားသက်ပါတဲ့အစားအစာတွေပြီးတော့ဟိုနှုတ်နဲ့နှုတ်ထပ်ပစ္စည်းတွေပါဝင်ပါတယ်။အဲအတီးနံမှာဆိုရင်တော့ကျွန်တော်တို့လက်ဆက်တဲ့အတီးနံပေါ့နော်။ဒါမှမဟုတ်ဒီလက်ဆက်တဲ့အတီးကနေလှုပ်ထားတဲ့ပစ္စည်းတွေပေါ့။ဟိုမှာအတီးကြောက်လို့ဟာမျိုးတွေပြီးတော့ဒီအတီးကနေကျိတ်တဲ့ရတဲ့ကျိပ်ပြီးရလာတဲ့အဖျော်ရည်ပေါ့နော်။အတီးဖျော်ရည်အားတွေပါပါတယ်။ပြီးတော့အရွက်မှာဆိုရင်လည်းဒီလက်ဆက်ပြီးတန်ရှင်းတဲ့အစိမ်းချောင်ပါရှိတဲ့အရွက်တွေအနီရောင်ဝါရောင်ရှိတဲ့အရွက်တွေအားတွေပါပါတယ်။အဲအစိမ်းဆန်တဲ့ဆိုတော့မေးဘဲတို့နော်ဆန်ညိုတို့ဂျုံစီဂျုံတို့အဲပြောင်းဝူးစေးအဲ့ဒါတွေပါပါတယ်အဲအသားမှာဆိုရင်တော့အသားတက်မှာဆိုရင်တော့ကျွန်တော်တို့စက်သားတို့ဝက်သားတို့နောက်ဥမျိုးမျိုးပဲမျိုးမျိုးပါပါတယ်အဲနှုတ်တော့တို့ပစ္စည်းဆိုရင်တော့ကျွန်တော်တို့ဒိန်ချင်းဒိန်ငယ်ပဲတို့နွားတို့အစားရှိတာတွေပါတယ်ခင်ဗျဒါတွေကိုတည်တည်ပြတ်တအောင်ကျွေးပြီးတော့အစားအဟာရအုပ်စုငါးစုပြည့်အောင်ကျွေးလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ဒီနေ့စီစဉ်ရနောက်ဆုံးအတွက်ကတော့ပေါ့နော်ဒီခုခံအမြင့်တင်နိုင်မယ့်ဒီအစားအသောက်တွေကိုပေါ့နော်ပြိသက်တွေဒီရွေးချယ်စားသုံးတဲ့အခါမှာသူတို့ဒါစနစ်တကျစားသုံးနိုင်ဖို့အတွက်အကြံပြုစကားလေးလည်းပြောပြခဲ့ပါအောင်ခင်ဗျာဒီပြိသက်တွေနဲ့ကျမလာပျော်ရွှင်တဲ့ဘဝကိုရနိုင်ဖို့အတွက်ဒီအစားအာဟာရအုပ်စု၅စုပြည့်အောင်အာဟာရရှိအောင်စားမယ်ပြီးတော့ရာဒီအလိုက်ထိုးတင်တဲ့ကာဝယ်စည်းထိုးရမယ်ဆိုရင်တော့ကျမပျော်ရွှင်လာပါတဲ့ဘဝကိုပိုင်ဆိုင်နိုင်မယ်ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအဲ့တော့ဒါဒီနေ့ရဲ့အစီအစဉ်မှာဆိုရင်တော့ဒါခုခံအားမြင့်တင်နိုင်မယ့်အစားအသောက်တွေအကြောင်းကိုဆရာကနေပြီးတော့မှဒါဆွေးနွေးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာပရိသတ်တွေအတွက်ဒါကျန်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတာတွေကိုဝေမျှတင်ဆက်ပေးခဲ့တဲ့အတွက်လည်းဆရာကိုကျေးဇူးတင်ပါတယ်ခင်ဗျာပရိသတ်တွေလည်းနှုတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့ဟိုကကြီးကျူနေကြတဲ့ Channel K ပရိသတ်အားလုံးကိုလည်းထူးကျေးဇူးတင်ရှိပါတယ်ဒီနေ့မှာတင်ဆက်သွားတဲ့ Channel K ရဲ့ဒီကျန်းမာရေးနဲ့သက်ဆိုင်တာကနေပြီးတော့ဒီကျန်းမာရေးဘုဒ္ဓတာများကိုနားထောင်ပြီးတော့ကျန်းမာပြောရှင်တဲ့ပုံစံတွေကိုအားဆိုင်နိုင်ကြပါစေလို့စုမှုကောင်းတောင်းအပ်ပါရခင်ဗျာဒီနေ့အစီအစဉ်ကိုကြည့်ရှုပြီးတော့လဲပရိသတ်တွေအနေနဲ့ကျမကြီးနဲ့ပတ်သက်တဲ့ဒါဘုဒ္ဓတာကိုရရှိသွားမယ်လို့ထင်ပါတယ်ပရိသတ်များအားလုံးလဲကျမကြီးညဆန်းအစီအစဉ်ကိုကြည့်ရှုပြီးတော့မှကျမ်းမာလှပါတဲ့ဘဝတွေကိုထာဝရပိုင်ဆိုင်နိုင်ကြပါစေခင်ဗျာ